Hello，大家好，我是你们的汉语老师张娜里阿龙对亚让文达瓦嘞老师卡罗，张娜里对第五八大国定嘉宾们老师白皮巴嘞，然后老师对你第五八大斯卡乌波诺，啥点比我们梯队给嘛？第五八大呢不得的斯卡里的你老表表没？然后老师说古代嘛的 simplify Chinese 老国嘞第五八大斯卡乌诺，如果有些呢第五八大斯卡，第五八大斯卡嘛是路线耶。ဟုတ်ကောနှစ်မျိုးရှိရပေါ့နော် traditional Chinese ဆိုတဲ့ဒီစကားရဲ့နောက်တစ်ခုအနေနဲ့ဒီ simplified Chinese ဆိုတဲ့ language ဆိုပြီးနှစ်မျိုးရှိရပေါ့နော်သူတို့ကဘယ်လိုကြွားရလဲဆိုလို့ရှိရင်တော်တော်ကုတင်မဲ့ simplified Chinese ဒီလောက်ရှိတော့လိုမျိုးနိုင်ငံခြားသားတွေပေါ့နော်တရုတ်ဘာသာစကားကိုလေ့လာလို့သူတွေအတွက်လွယ်လွယ်ကူကူနဲ့လေ့လေ့မြန်မြန်လေ့လာနိုင်ဖို့ရန်အတွက်ဒီပြဋ္ဌာန်းထားပါတော့သူတရားဝင်ပြဋ္ဌာန်းထားတဲ့ဘာသာစကားဖြစ်တဲ့ဒါတွေဒီဒီတရုတ်ဘီမာကြီးရဲ့တော်တော်များများပေါ့နော်တရုတ်ဘီမာကြီးရဲ့နောက်စင်ကာပူမှာလည်းလောက်ရှိတို့အသုံးများတယ်လို့တခြားနိုင်ငံတော်တော်များများမှာလည်းဒီ simplified Chinese ကိုဒါလေးအသုံးများကြပါတယ်အဲ့တော့ traditional Chinese ကဘာလိုမျိုးဘာသာစကားလဲသူကလည်းတရုတ်ဘာသာစကားတစ်မျိုးပါပဲဒါပေမဲ့သူဒီဟိုးရခင်ပေါ့နော်နှစ်ပေါင်း3000လောက်ခရဲကဒီတရုတ်ဘာသာစကားတွေရှိခဲ့တယ်။အဲ့ဒီခရဲကဆင်းသက်လာတဲ့တရုတ်ဘာသာစကားလို့ပြောရမှာပေါ့နော်။အဲဒါကတော့မြင်သာအောင်လို့ပြောလိုက်တဲ့သဘောပါ။အဲ့ဒီနှစ်ပေါင်း3000မှာဒီထက်ပိုခက်တဲ့စကားလုံးတွေရှိပါသေးတယ်။ဒါပေမဲ့နှစ်ခုနှိုင်းယှဉ်လိုက်မယ်ဆိုရင်တော့ traditional Chinese ဒီရိုးရာဘာသာစကားပေါ့နော်။ရိုးရာဘာသာစကားမပြောင်းမလဲဘူးအရင်ကတည်းကရှိနေတဲ့ဘာသာစကား။အခုလောက်ရှိတော့ simplified Chinese စကားဆိုလို့ရှိရင်အဲ့ဒီတော့ဒီခုနပြောတဲ့လိုမျိုးပေါ့နော်နိုင်ငံခြားသားနိုင်ငံခြားသူတွေတင်ရတာလွယ်ကူဖို့ရန်အတွက်ဒီရှုပ်ရှက်ခတ်နေတဲ့စကားလုံးတွေကိုလွယ်လွယ်ကူကူဖြစ်အောင်လို့ပြုပြင်ထားတဲ့ပုံစံပဲဖြစ်ပါတယ်။အဲ့တော့ traditional Chinese ဆိုလို့ရှိရင်ဟောင်ကောင်လို့ဟုတ်ပြီနော်။နောက်ပါရှိတယ်ဟောင်ကောင်နေထိုင်ဝမ်နေမှာအသုံးများတယ်ပေါ့နော်။ဟုတ်ပြီအဲ့ဆိုလို့ရှိရင်ဟောင်ရှင်တို့လေမပေါ်တော့ပဲဒီနေ့ဘာသာစကားလေးကိုဆက်သွားရအောင်။အဲ့တော့ဟောင်ရှင်တို့ကြောက်လိမ့်မယ်ပေါ့နော်တရုတ်ဘာသာစကားရင်ဖျင်းရလားဖျင်းရလားဆိုတော့အဲ့တော့ဖျင်းဒီအမှန်တော့စကားလုံးမဟုတ်သေးဘူးနော်ဖျင်းဖြစ်ပေါ်လာဖို့အတွက်ဒါဆိုတော့စကားလုံးတစ်ခုချင်းစီတစ်ခုချင်းစီပေါင်းဆက်ပေးရသေးတယ်ဘယ်လိုစကားလုံးတွေကိုပေါင်းဆက်ပေးရတာလဲဟုတ်ပြီဒါဆိုတော့ကြည့်အောင်ဒါဆိုတော့ဘလို့စကားလုံးတွေကိုပေါင်းဆက်ပေးရလဲဆိုလို့ရှိရင်ရှမ်းတယောက်လို့ခေါ်တယ်အတန်နဲ့အတန်ထားတွေကိုပေါင်းဆက်ပေးရတယ်ရှမ်းမူလို့ခေါ်တဲ့ဒီတွေကိုပေါင်းဆက်ပေးရတယ်၊ပြွင့်မူလို့ခေါ်တဲ့တရတွေကိုပေါင်းဆက်ပေးရတယ်။ဒီလိုမျိုးစကားလုံးတွေကိုပေါင်းဆက်လိုက်မှသာလဲရင်ဖျင်းလို့ခေါ်တဲ့လောက်ရှိတော့အတန်အတွက်တွေဖြစ်ပေါ်လာတယ်။ဒါဒီတရုတ်ဘာသာရေးအခြေခံအကျဆုံးသောအချက်ပဲပေါ့နော်။အခြေခံအကျဆုံးအဓိကအချက်ပဲဖြစ်ပါတယ်။အဲ့တော့လောက်ရှိတော့ပထမဆုံးအနေနဲ့ဒီနေ့ကြီးလေးတွေကိုစတင်ပြီးတော့လေ့လာကြည့်ရအောင်။sorry now လို့ရှိတယ် slide ကဒီထိပဲရတယ်။ဆောင်းသားတွေအားလုံးမြန်အစဉ်ပြေကြလားမသိဘူးနော်။ဝင်လို့ရှိ slide ကိုဒီတိုင်းလေးပဲထားလိုက်မယ်နော်။ဒီရွှေခုနကချက်ကြည့်လိုက်တာတိတိအစဉ်မပြေတယ်လို့ဖြစ်နေမလားလို့။ဟုတ်ပြီဒါဆိုလို့ရှိရင်တော့ပြောကြည့်အောင်။ရှမ်းမှုဒီဘီကိုခေါ်တယ်။အဲ့တော့လောရှိတို့ဘီဘယ်နှလုံးရှိလဲရေးကြည့်အောင်။1 2 3 4 5 6 7 9 10 11 12 13 14 15 16 17 18 19 20 21 22 23 23ရှိအဲ့တော့ကလေးတို့မှတ်ရမှာဒီ23လုံးရှိပါတယ်ကြည့်အောင်နော်အဲ့တော့ပထမဆုံးစကားလုံးဒီ B ဟုတ်ပြီ B ကိုလောက်ရှိတော့ဘယ်လိုတန်းထွက်လဲဆိုရင်ပေါ်လို့ထွက်တယ်ဟုတ်ပြီနော်တဝီတို့ပါဆောင်ရေးချပေါ်ဒီထဲမှာတရုတ်ဘာသာစကားကိုပေါ့နော်လေ့လာနေတဲ့သူတွေထဲမှာပေါ့ဝန်ကြီးပေါ်ကိုကြားဖို့မထင်ဘူးနော်အဲဒီထဲမှာလူငယ်တွေတော်တော်များများပါရင်တော့ဒီမင်းသားကိုမသိတဲ့သူတော့တိတ်မရှိတော့ဘူးထင်တယ်နော်အဲ့တော့သူ့ရဲ့မှာနောက်ဆုံးစကားလုံးဒီ DB လေးနဲ့ပဲဆိုတော့အတန်စကားလုံးအတန်အတွက်ဒီစကားလုံးပေါင်းထားပြီပေါ့နော်အဲ့တော့ DB လေးကိုမြင်တာနဲ့
wine boy, boss, or as a lonely go, familiar, you know. At all, wine boy, woman, dear, do we like some shiva? Be so as a lonely, you know. Papa, Pepe, look, call as a lonely mass solution, yanky, be so as a lonely woman, don't be, you know. At all, Pamazons are lonely, be the ball, or that could be a yam, you know. Ball, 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 at all, beagle, four, four. Four, the way to how to each are four, so that belly could be a me. At all, I'm more, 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 more. Yamino. FD, Lakshadro D, B, so there's a glow in it. Then we're saying do that. Maduraga Palin solution do the. Lakshadro English, a key, I know you, eh? The Nakango guide below, then could be a me. Four, four, four. Lakshadro leave the near. เงี้ยสวรรค์เนาะโอ้ยเงี้ยกูคงอะไรจิ้วไม่ทันเนาะกูคงอะไรมากูคงอะไรตู้เสียวขอเลยชื่อฟอชื่อฟอเห็นไหมเรียกฟอเลยฟอสวากาดีเอฟเนสซาร์สกันลงเลยบ่เนาะแล้วเราพูดแต่ภาษาดีฟอฟอเห็นไหมเนาะตอนนี้ในคำกูใกล้ไปแล้วแต่ภาษาดีไหมฟอเห็นไหมเราดีดีเต ตาหนาวทุบเยอะวัวซานะลงเบาเตอร์สุดแดนลีทับเบียเมเตอร์เตอร์เตอร์ดีโก้เทเทเทถ้าเสียงนู้นหนาวทุบเยอะวัวซานะลงเบาเทอย่างไรเนาะอันงูเนนางเงินหนาวทุบเยอะวัวซานะลงเบาเนเนเนอย่างไรเนาะอันงูเลนลานหนาวทุบเยอะวัวซานะลงเบาเนเน ละละละอย่างนี้เนาะแล้วเตเนเลอย่างนี้เนาะโอเคอย่าใส่ยินแต่ที่อเมริกาจีอ่ะกาจีจีดีเราจะดูบลูดันทรัพย์มีอะไรสูตรเช่นก็กาจีดันทรัพย์อย่างนี้เนาะแล้วมีอะไรที่ยิ่งใหญ่บ่เนาะชังโกโกรีชังโกโกรีสูตรอย่างนี้เนาะที่ก็ดันรู้สูตรเนาะเราจะดูก็สูตรทรัพย์เนาะชังก็เนาะ เราเลยดันทับยายเราการที่เราทบยี่วัสดุเราบอกคือเราทำไมเราที่นี่เราคือเคเคโอคำว่าเราทบยี่วัสดุเราบอกคือเอชโกคือเคเคยังไงเนาะเราคือเคเคเลยดีหาเราทบยี่วัสดุเราบอกคือยังไงเนาะเราเจดี กาดีเบลลงยี่เดือนสังขวาสานลงเบาจีจีจูเลโกคาโบยาเบลลงยี่เดือนสังขวาสานลงเบาชีชีชีเอชเลโกแล้วก็หัดทดลองยี่เดือนสังขวาสานลงเบาชีชีชีทำไมเนาะจีชีชีแล้วเสร็จเลโก ที่จะทำมาสูตรเชิงเราเรื่องนี้แต่ที่ทำไปแต่ใครไม่เนาะแล้วสุดท้ายเจ้าหน้าที่สุดที่จะลงนี่มาแต่เราได้ก็ได้ไปก็เลยไม่ใช่เจ้าแต่แม้เราจะการเราแต่เราก็ยังเคลียร์กูนี่ไปตัวแม่เราดูดีอย่างเนาะเสร็จก็ไปแล้วแต่ใครเลยสูตรเชิงจริงแล้วแต่ใครเลยตัวไปแล้วแต่ใครไม่เลยเราไปดูชาเลยกูเนี่ยเลยป้าเจ้าบอกเลยเลยอ่ะเนาะเลยไม่สอดด้วยเนี่ยเลยแต่มึงเนาะคงเลยไม่เหลือ ถ้าเราบอกเลยคงไม่รู้อะไรชาเลยดีเราคืออาการของตัวที่ไหมชื่อไอ้แม่เราคือเราชื่อเราทั้งหลายเด็กใช่ไหมอะไรอาการของที่ทารีชาเลยดีดีเลยเจ้าเอลีอันนี้สิ่งกูเปลี่ยนไปเอาทั้งหลายไหมเขาเนาะเออชื่อชื่อชื่ออย่างเนาะเราเสียชีเลยดีเลยที่ได้ไหมข้าวเหยียบเป็นได้เนาะชื่อชื่อชื่อตัวดีเลยชาเลยกูบ้าเจ้าบังโลบีอ๋ออาการในที่ทำไหม ชื่อสูบีดันทรายเดียเฉยมาดคาร์เรดันทรายเนี่ยดูดูชาลีกันเลยเดี๋ยวยี่มาโก้ตรงนั้นทรายบ้างไหมเนาะชื่อชื่อยังไหมเนาะชื่อชื่อแล้วเอสเอชก็บลูดันทรายเลยส่วนนี้ชื่อแล้วดันทรายเนี่ยตัวเราเนี่ยชาลีเว้ยเราปั้นเจ้าบงลีเว้ยเราไหมบอกว่าอาการเนี่ยเลยไม่ที่เดือดเราเอาโก้เลยที่มันเลวเลยไม่เว้ยใช่ไหมเลยอะไรใช่บอกว่านี่เว้ยทรายบ้างไหมเฮ้ยเนาะชื่อ ชื่อชื่อทำไมเนาะอะไรดีเลยที่ได้เนี่ยแล้วก็เสร็จแล้ววันนั้นเราบอกรู้สูตรอะไรตัวดีเลยชาลีกูป้าเจ้าบอกเลยทำไมคว้าทำไมวะเนาะเบื่อไอ้
ကြလိတ်လိတ်တယ်လို့ပြောရင်ကလေးတွေကရှာတွေကိုအပေါ်ထိခလန်ပြီးလိတ်သွားလိမ့်မယ်မနော်လိတ်တာမဟုတ်ဘူးနော်ဆိုတော့ရှင်မှပြီးပြောပြတာပါဆောက်ပုံလေးပဲလုပ်မယ်ဟုတ်ပြီနော်ပါဆောက်ပုံလေးရှာလေးကိုနည်းနည်းလေးခောက်လိုက်မယ်အပြင်အပေါ်အကောင်တွေလည်းမထိမနဲ့အလယ်မှာပဲလေတွေကိုထုတ်လွတ်ထုတ်လိုက်မယ်ရရရရမယ်နော်အဲ့တော့ဂျင်းချင်းရှရရမယ်နော်အဲ့ဒါလာကျတော့ကြည့်ရအောင်ဒါလေးကဘလို့အတန်ထွက်လဲသူဒီသွားစီတန်ဒီသုံးနှမ်းမှာတော့သွားစီတန်လေးအတန်ထွက်ပြရမယ်နော်အဲ့တော့ဇက်ကိုလာကျတော့ဇူးဆိုပြီးအတန်ထွက်ပြရမယ်မြန်မာလိုပြောမယ်ဆိုရင်တော့ကကြည်ရပင်းဆက်တဲ့ဝါစာနှလုံးပေါက်တာပေါ့နော်ဇူးဇူးသူဒီဇူးလို့ပြောနေတဲ့အချိန်မှာအာဒီသွားနဲ့ထိထားတဲ့ရှားလေးဒီနောက်ကိုပြန်ဆုပ်သွားတဲ့သဘောပေါ့နော်ဇူးဇူးဇူးနော်စီဆိုလို့ရှင်လဲစစစရောလောက်ရှိလို့တည်ရမှာဒီဒီသုံးခုဒီအတန်တွဲတူတယ်ဒီသုံးခုဒီအတန်တွဲတူတယ်ပို့တော်လဲအတန်ထွက်ပုံထွက်နေကကွဲပြားခြားနာတယ်ရမယ်နော်ဒီမှာဆိုရင်ជី ጅ ဇ ቺ ឆ ስ ရမယ်နော်မတူဘူးနော်အဲ့တော့ SD လောက်ရှိတော့စလို့အတန်ထွက်မယ်စာလုံးဆက်သက်ဝါစာနှလုံးပေါက်စဆိုတဲ့အတန်ရမယ်နော်အဲ့တော့ဇစစရမယ်နော်အဲ့တော့ Y လေးဒီ E လို့အတန်ထွက်ပြရမယ်ရဘလက်လုံးကြီးတင်ဆက်ခတ်ဝါစာနှလုံးပေါက် E ဆိုတဲ့အတန်လေး WD U ဆိုတဲ့အတန်လေးထွက်ပြရမယ်ဝါနှစ်ချောင်းငယ်ဝါစာနှလုံးပေါက် U ဆိုတဲ့အတန်လေးထွက်ပြရမယ်ရမယ်နော်အဲ့တော့လောက်ရှိတော့အပေါ်ကနေအောက်ကိုခောက်လောက်ပြန်စုကြည့်အောင်佛佛摩佛的车呢了个科和鸡七七只吃吃日子四四一五ရမယ်နော်အဲ့တော့လောက်ရှိကကလေးတွေကိုမှတ်ရလွယ်အောင်လို့ကြပြလေးတစ်ခုတို့ပြပေးမယ်။လောက်ရှိဆိုပြမယ်နော်။ပေါ်ပေါ်မောဖောတထနလကခခជីជីရှိခြေခြေရှိဇဇစဤဝကဲဒီလိုဆိုရင်ကျောင်းသားတွေအားလုံးမှတ်ရတာလွယ်ကူလိမ့်မယ်လို့ထင်တယ်နော်ဟုတ်ပြီအဆောလို့ရှိရင်လာရှိတို့ဒီနေ့ကြီးကိုလေ့လာတဲ့သင်ခန်းစာပြီးဆုံးသွားပြီပေါ့နော်အဲ့တော့ကျောင်းသားတွေအားလုံးအာတည်တည်ချာချာနဲ့လေ့ကျင့်နိုင်မယ်လို့ရှင်ပြောလင့်ပါတယ်အရှင်တို့သင်တန်းပြီးဆုံးတဲ့အထိပျော်ပျော်ပါပါနဲ့အတူတူလေ့လာကြမယ်နော်ဟုတ်ပြီအဆောလို့ရှိရင်ရှင်တို့ဒီဗီဒီယိုအတွက်ကတော့ဒီလောက်ပါပဲရှင်ကျေးဇူးတင်ပါတယ်